ပါတယ်ဒီနေ့ကျွန်တော်တို့ရဲ့ပစ္စည်းတီဗီကနေပြန်လဲကြိုဆိုလိုက်ပါတယ်မိန်ကလေးတယောက်ကနေတိုင်းမိတ်ကပ်ပြင်လို့ရှိပါတယ်မိတ်ကပ်ကကျွန်တော်တို့မျက်နှာပေါ်ကအားနေချက်တွေကိုဖုံးကွယ်ပြင်ဆင်ပေးနိုင်ပါတယ်ဒါပေမဲ့အများနဲ့မိတ်ကပ်လိမ့်နေနိုင်ဖို့ကတော့မလွယ်ကူပါဘူးအကြောင်းကြောင့်ကျွန်တော်တို့မိတ်ကပ်မလိမ့်တော့တဲ့အခါဘယ်လိုမျိုးတွေဖြစ်လာနိုင်လဲဆိုတာဖော်ပ
နံပါတ်1မပြည့်စုံတယ်လို့ခံစားရတတ်ပါတယ်။မိကမပါတဲ့အခါမိန်ကလေးကိုဆက်ရခိုင်နှုန်းလောက်ကကိုကိုကိုယုံကြည်မှုမရှိတတ်ကြပါဘူး။ကိုယ့်မျက်နှာမှာရှိတဲ့အရေးအကြောင်းတွေဆက်ပြောက်တွေကိုသူများမြင်မှလည်းစိုးရိမ်တတ်ကြပါတယ်။ကိုယ့်ရဲ့မျက်နှာကနေမကောင်းတဲ့ပုံစံပေါက်နေလား၊ပင်မနဲ့ရုပ်ဖြစ်နေလားဆိုတာအရင်တော့ကရောက်တတ်ကြပါတယ်။နိုင်ရွယ်လောက်ဘာမှမလိမ့်မဲ့အပြင်သွားကြည့်
နံပါတ်2စိတ်ပြည့်စုံမှုတွေရော့ပါစေပါတယ်။မိတ်ကပ်ပြင်တဲ့အခါအနည်းငယ်များတော့စိတ်ပြည့်စုံမှုရှိတတ်ကြပါတယ်။ခုမိတ်ကပ်ကကွက်နေလား၊ပြနေလား၊မျက်တောင်ကော့တာလှရလား၊ဘယ်နှခန်းညောင်နဲ့လှမလဲဆိုပြီးရွေးရတာစိတ်ရှုပ်ရပါတယ်။မိတ်ကပ်မပြင်တော့တဲ့အခါကျရင်တော့ဒီလိုစိတ်ပူစရာတွေမရှိတော့ပါဘူး။ကိုယ့်ရဲ့အချိန်တွေကိုမိတ်ကပ်ပြင်တဲ့နေရာမှာအများကြီးသုံးစရာမလိုတော့တဲ့အပြင်အရွယ်တင်နုပြို့ဖို့တရားထိုင်တာ၊ယောဂကျင့်တာတွေလုပ်လို့ရပါတယ်။နံပါတ်3တားရည်တန့်ရှင်းနေဖို့လိုအပ်ပါတယ်။ဖောင်ဒေးရှင်းကောင်ဆယ်လာတွေနဲ့ကွန်တိုရင်းတွေကြားမှာမျက်နှာပေါ်ကိုအလှကုန်အမျိုးမျိုးစုံနေအောင်ပြင်ဆင်ရပါတယ်။ဒါကြောင့်မျက်နှာပေါ်မှာအကုန်လုံးဖယ်ရှားလိုက်ရင်တော့မတန့်ရှင်းနိုင်ပါဘူး။ချွေးပေါက်တွေတည်းထိအညစ်အကြေးတွေအောင်းနေနိုင်လို့ညအိတ်တဲ့အခါအသေးချာတန့်စင်ပေးပါ။အသားရည်ကိုခဏနာပေးပြီးမိတ်ကပ်တွေနဲ့ဝေးရမှာရှန်နှင်းငယ်လောက်နေလိုက်ပါ။ပူပြီးနုပြူလာပါတယ်။မိတ်ကပ်ဟာဘလောက်ပါလွှာတယ်ပြောပြောမျက်နှာပေါ်မှာအလွှာတစ်ခုနေနဲ့ရှိနေတာမို့ဒီကိုရှည်ရွှန်းစေရုပ်ထက်နည်းနည်းတော့ပိုရင့်သွားစေပါတယ်။ကဲပိုင်းကိုပိုဂယူဆိုင်တက်လာမယ်။မျက်နှာကိုမိတ်ကပ်မလိမ့်ဖြစ်တဲ့နောက်ပိုင်းကို့အသားရည်ဟာဘယ်လိုရှိလဲဆိုတာနေ့တိုင်းမြင်တွေ့နေရမှာဖြစ်လို့အသားရည်ကိုပိုထိန်းသိမ်းတက်လာပါဗျ။မျက်နှာကိုစီရမ်လိမ့်တာ SPF ပါတဲ့အလှကုံတွေသုံးတာကိုထေချာလှုပ်လာလို့ပိုပြီးအသားရည်ကောင်းမွန်လာစေပါဗျ။မိတ်ကပ်ဟာမရှိလဲဖြစ်တဲ့ဆိုတာလက်ခံနိုင်လာမယ်။မိတ်ကပ်ကိုတလားလောက်မလိမ့်မဲနေပြီးပြန်လိမ့်ကြည့်မယ်ဆိုရင်တွဆုံတွဆုံဖြစ်နေမှာပါ။ကိုယ်အတွက်ခက်ခဲတယ်လို့ခံစားရတဲ့အပြင်မိတ်ကပ်မရှိဘဲနေနိုင်တယ်ဆိုတဲ့စိတ်ကိုပါရရှိစေမှာပါမိတ်ကပ်လိမ်တဲ့အခါမှာလည်းကိုယ်အတွက်အကောင်းဆုံးကိုချိန်ဆပြီးပြင်ဆင်တတ်လာမှာဖြစ်ပါတယ်ခုလိုအလားပါချစ်ရည်ကျမကြီးစတဲ့စိတ်ဝင်စားဖွယ်ရအကြောင်းအရာတွေကိုမယိုးနိုင်အောင်တင်ဆက်ပေးနေတဲ့ Bestie TV ကို Facebook Page တင်တာမှာက YouTube Channel မှာလည်းစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါတယ်နော်